ဲပဲရုပ်တံကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုဆိုလို့ရှိရင်တော့မိုးဥရာတီလည်းရောက်လာပြီဖြစ်တဲ့အတွက်ကြောင့်မလို့တောင်သူတွေရဲ့ဒါလေယာဉ်လုပ်ငန်းခွင်တွေအတွက်စတင်နေပြီပဲဖြစ်ပါတယ်တောင်သူတွေအနေနဲ့ဒီလိုမျိုးရာသီစာပေါ့နော်လေယာဉ်လုပ်ငန်းခွင်တွေဆောင်ရွက်ဖို့ဆိုရင်တော့တို့မှာအခက်အခဲတွေများစွာနဲ့လည်းရင်ဆိုင်ကြုံတွေ့နေကြရပါတယ်အဲ့တော့ဒီတစ်ပတ်ရဲ့ current interview အစီအစဉ်မှာ Harry ကနေပြီးတော့တောင်သူဦးကြီးတွေရဲ့လေယာဉ်လုပ်ငန်းခွင်မှာအခက်အခဲတွေဘယ်လိုရှိရဲဆိုတာကိုအတူတူသွားရောက်ပြီးတော့မြင်ပြကြည့်ချင်တယ်နော်ဟုတ်ကဲ့အဖအေးမင်္ဂလာပါရှင်ဟုတ်ရဲ့မင်္ဂလာပါသမီးရဟုတ်ကဲ့ပါအခုဒီပေါ့နော်ဟိုဒီတောင်သူတွေအဖတို့ပေါ့နေရာလုပ်ငန်းခွင်တွေစတင်နေပြီဆိုတော့အဖတို့အနေနဲ့ဘယ်လိုမျိုးအခက်အခဲတွေကြုံတွေ့ရတယ်ဆိုတော့သမီးတို့လာရောက်ပြီးတော့မေးမြန်းတာပါရှင်အဲ့ဒါလေးဖြေချပေးနိုင်မလားမသိဘူးနော်ဖြေချရနိုင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဖအေးမင်္ဂလာပါဟုတ်ကဲ့သမီးမင်္ဂလာပါပဲကွာဟုတ်ကဲ့ဟုတ်အဖအားနာမည်လေးနဲ့ပေါ့နော်အရင်ဆုံးဒီအဖဒီမှာဟိုဒီတောင်သူလုပ်ငန်းလုပ်လာတာဘယ်လောက်လောက်ကြာပြီလဲဆိုတာအရင်ဆုံးပြောပြပေးပါရှင့်အဖနာမည်ကတော့ဥတ္တမြင့်လို့ခေါ်ပါတယ်ဟုတ်ကဲ့အဖတို့တောင်သူလေသမားဆွေရကတော့မြို့ဖလာလုပ်ငန်းဖြစ်တဲ့အတွက်ကြောင့်အဖအသက်နဲ့အမျှလဲလုတ်ခဲ့တာဆိုရင်ဗအသက်60နဲ့ကိုနီရှိသွားပြီအဲ69နှစ်ရဗတို့ဒါလေထဲမှာထဲထုံးဝင်လုတ်ခဲ့တယ်လူတွေပါပဲဟောဟုတ်ကဲ့ပါအခုဆိုလို့ရှိရင်လည်းဒါမိုးဦးလည်းကျလာပြီဆိုတော့လေဒါဆိုလို့ရှိရင်အခုဒါမိုးစပါးအတွက်ရာသီအတွက်အဘားတို့ဒါစိုက်ပျိုးရေးလုပ်ငန်းတွေလည်းပြင်ဆင်နေကြပြီလေအဲ့တော့ဒီအဘားတို့အနေနဲ့ဒီတရားစီစာပေါ့နော်ဒီစိုက်ပျိုးရေးလေယာဉ်စိုက်ပျိုးရေးလုပ်ဖို့အတွက်တောင်သူတွေအနေနဲ့ဘလို့အခက်ခဲတွေများကြုံတွေ့နေရတာမျိုးရှိလဲရှင်ရှိတာပေါ့တင်မီယာနိုင်ငံတော်ဆွေးဘကနေပြီးတော့တေကကိုအခုစိုက်ပျိုးစိတ်တွေတွှဲ့ပြီးတော့ရှိတာဒါတွေရှိတယ်ပေါ့အဲ့ဒီမှာမှီပြီးတော့လက်သမားတွေကဒီနေ့ဆောင်ရွက်တဲ့ခါမှာတော့တေကကုံကြစိတ်တွေဟာအရင်နဲ့မတူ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 ပြီးတော့ကုံကြလာတာလည်းရှိတယ်ဟုတ်ကဲ့အရင်တုန်းကတော့လက်နဲ့ထွန်ရတာအခုဆိုဆက်နဲ့ထွန်ရတာတွေပေါ့လက်သမားတိုင်းမှာလည်းစက်တီမရှိကြဖြစ်တဲ့ကြောင့်ငှားရန်ထွန်ရတာတွေရှိတဲ့ခါကျတော့ဒီစိတ်တွေကုံကြလာတယ်ဟုတ်အဲ့တော့ကုံကြလာတဲ့ခါကျတော့လက်သမားတွေကတေကကုံကြစိတ်ကပို့ပို့ပြီးတော့ကုံကြသွားတာတွေရှိတာပေါ့တမီးဟာဟုတ်ဟုတ်အဲ့တော့လက်သမားတိုင်းမှာစက်မရှိဘူးလေဟုတ်ကဲ့ပါစက်မရှိတဲ့ခါကျတော့ငှားရန်လိုရတာတွေလည်းရှိတာပေါ့ဟုတ်ဟုတ်ဒီလိုမျိုးလဲလုံသားရဲ့အခြေအနေရောဘယ်လိုမျိုးတွေရှိလဲလဲလုံသားအခြေအနေကတော့ဒီကြီးရွာဒီမှာအရင်ကတော့သူ့လဲဧကနဲ့သူ့လဲသမားနဲ့လုံသားနေနေရတော့မျက်မှတ်တတရှိသလိုပေါ့အခုနောက်ပိုင်းကျတော့ဟိုအခုဆက်နဲ့လှုပ်လာတဲ့ခေရောက်တဲ့ခါကျတော့အလုပ်သမားတွေကလည်းပဲသူတို့ဝင်ငွေကောင်းတဲ့နေရာဌာနတွေကိုတွားပြီးတော့သူတို့လှုပ်လှုပ်ကြတယ်ပေါ့တရုတ်သွားတယ်လူထိုင်းသွားတယ်လူအမေရိကသွားတယ်ကိုရီးယားသွားတယ်ပေါ့သူတို့ရှိကြတဲ့ခါကျတော့ဒီရွာမှာရှိတဲ့အလီကန်ကြတဲ့လယ်သမားကြီးတွေကဘာဖြစ်လာလဲဆိုတော့အလုပ်သမားတွေအခက်အခဲကြီးရှိလာတယ်ဟုတ်ကဲ့ပါခက်တဲ့ကြီးရဲ့ခါကျတော့ဒီဆက်ပေါ်မှာပဲမှီပြီးတော့လှုပ်လာတာဖြစ်တဲ့တော့ဟိုမငားစင်တာကြီးလည်းပုံငှားလာတာပေါ့နော်မကုန်ကျင့်တာကြီးလည်းကုန်ကျလာတာရှိတာပေါ့လူသမားလည်းခက်ခဲရှိကြပေါ့တမီးဟာဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုရင်အဘားတို့ဒီမှာပေါ့နော်ဒီတရားဒီစာစိုက်ပျိုးပြီးချိန်အထီဆိုလို့ရှင်ပေါ့နော်အရင်ကလည်းမတူတဲ့အခက်ခဲတွေရောတခြားဘလိုမျိုးတွေထပ်ရှိအောင်မလဲဗာဒီလေလုံသားရှားပါမှုအပြင်ပေါ့လေလုံသားရှားမှုအပြင်ထပ်ခက်ခဲရှိလာနိုင်တာကတော့အဲတမီးတို့အခုကျွန်တော်ပြောရရင်တော့ပေါ့လေဟိုကျဲစနစ်ပေါ့ကျဲစနစ်ဆိုတာကဥရုပေါ်မှာမှီပြီးတော့ကျဲကြရတယ်ဖြစ်တယ်ပေါ့အခုဆိုလို့ရှင်မိုးချိုအချောက်ကျဲတဲ့လူတွေရှိတယ်မိုးကတိတ်ပြီးတော့ဥဒုကလွန်ခဲ့ပြီးတော့မိုးဒီဟိုရက်ကတော့မှအာရမယွာလိုက်တော့တချို့အဲ့ဒီ6ကျက်တဲ့လေဒီခါစီရောပြန်အော်အခုတခါထက်ကျဲရပြန်တယ်ပေါ့ဘာလို့ဆိုတော့ဒီလိုမှမကျဲလို့လည်းမရတော့ဘူးလုံသမားခက်ရခက်ကြီးဖြစ်တဲ့တဲ့ကြောင့်ရာဒီပေါ်မှာမှီပြီးတော့အများကြီးလုံနေကြတာဖြစ်တဲ့တဲ့ကြောင့်အဲအဲ့တော့ဘယ်လိုပြောမလဲဆိုတော့မိုးများရင်များတယ်လို့နဲ့ရင်နဲ့တယ်လို့ဒီဥဒုဘဇဘာဘောပေါ်မှာလေသမားတွေကခံစားရတာပေါ့တမီးဟာဘာလို့ဆိုတော့လေကရေနဲ့တဲ့လေတွေရှိတယ်လို့ကုန်းကျတဲ့လေတွေရှိတယ်ကုန်းကျတဲ့လေတွေကလည်းပဲမူးတင်းတော့ရွာလို့ရေမရလို့သူစောင်းနေရတာကြီးရှိတယ်။အိုးရေမြတ်မဲ့လေသမားကြတော့လေရေတွေကအာရမများသွားတော့မျိုးပင်ကြီးအခုတေသွားတာတွေလည်းရှိတယ်ဆိုတော့ဟုတ်ကဲ့တေကကုန်းကျစိတ်ကအဲ့ဒီမှာမျိုးစဘာတစ်ခါကျဲလို့မရနောက်နှစ်ခါကျဲလို့မရနဲ့ဒါတွေလည်းရှိကြပါဦးတမီးဟာအခုတော့ဟိုရက်ကတော့ဆိုလို့ရှင်ဟိုပုံတဲ့ရဝင်လာတယ်ပုံတဲ့ဝင်လာတော့မိုးကတအားရွာကြတယ်ရေတွေအားကြီးဖြစ်ကုန်အဲ့တော့ရေတို့မြောင်းနေရအာသူ့နိုင်သလောက်ပဲနှုတ်လို့ရတာဖြစ်ကြောင်လေတွေထဲမှာရေတွေပေါက်ကပြီးတော့သေကုန်တယ်အဲ့သေတော့အခုတခါဟိုတေကမျိုးစဘာနှစ်တင်းသုံးတင်းလောက်ကြာမယ်နေမှာနောက်တစ်ခါနှစ်တင်းသုံးတင်းဆက်ကြည့်ရတယ်ဆိုတော့တမိစဉ်းစားကြည့်ပေါ့စိတ်ကလုတ်တယ်လို့ပေါ့ပထမတင်း30လောက်ကုန်တယ်နောက်တစ်ခါတင်း30လောက်ထပ်ကုန်မယ်ဆိုတော့ဟုတ်နော်လေသမားတွေအဲ့ဒီလိုအဖို့ကုန်ရစီးတွေကလည်းရှိတယ်တမိကလေရှားမြောင်းနေမှာကုန်ထုတ်စွမ်းအားကြီးကောင်းလာအောင်ရေးဒီဟုံးစုလာရင်ဟုံးစုထုတ်တော့လို့ရအောင်အဲ့ဒီလိုလေရှားမြောင်းတွေလည်းရှိတဲ့တလောက်ရှိလာဖို့တက်တော့နိုင်ငံတော်ကနေပြီးတော့ဒီဥစ္စာဆောင်ရွက်มาရမယ်လေသမားချင်းချင်းကလည်းသူ့ဘက်ကငါရေကုန်မင်းနဲ့လို့ဟိုဘက်ကဟိုရေကငါစီနင်းလို့ချင်း तू ကပိတ်ထဲမယ်လို့ရှုံနေတာပဲအဲ့ဒါကြီးကလည်းပဲဥပဒေဆိုတာဘယ်နေရာရောက်သွားမှလည်းမသိဘူးအဲ့
ဆိုလို့ရှိရင်မဒီလိုမျိုးတွေဟိုကုန်ကြစိတ်တွေလည်းများနေတယ်ပေါ့နော်အဲ့လိုအခက်အခဲတွေကြားရရမှာဒါအဘတို့ဒီရောင်းချဖို့အချိန်တွေရောက်လာပြီပေါ့အဲ့လိုအချိန်တွေဆိုလို့ရှိရင်ရောအဘတို့အနေနဲ့တခါဟိုဘယ်လိုမျိုးတွေကြုံတွေ့နေရတာမျိုးရှိလဲရှင်ကာရောကာမိရလားအဘတို့ကုန်ကြစိတ်တွေကလေကုန်ကြစိတ်နဲ့ပတ်သက်လို့သမီးကအခုတွေ့ကြုံရတာနဲ့ပြောရင်တော့ကာမိမှုတော့မရှိဘူးကွာစဘာစီနှုံးကတို့လယ်သမားတွေအရေးကြီးကြီးနဲ့နိုင်ငံတော်သွင်းဖို့ဘန်ဝေတွေသွင်းဖို့ပေါ့လေအဲ့ဒီလိုအချိန်မှာစဘာစီရလေသမားတွေရပံခွင့်ရှိတဲ့စဘာစီနှုံးမှုဖြစ်ဖဲနဲ့နောက်ကျမှသွားသွားပြီးတော့စဘာစီနှုံးကမြင့်လာတာကြီးရှိတာပေါ့နော်နောက်ဆုံးဆိုရင်တော့ဟွာဆိုဟွာကောင်တော်စလင်းအဲ့လောက်ကျမှသွားမြင့်တယ်ဒီလေသမားကလည်းအခုလောလောဆယ်ငွေလို့ရောင်းပြီးတော့နိုင်ငံတော်ကိုသွင်းရမယ်စဘာစီရကြာနေတယ်အဲဒီနေ့ခက်ခဲဆိုရင်ဘယ်လောက်ပြောင်းဖြစ်သွားလဲလို့ဆိုတော့ဥဒုရာစီကဖောက်ပြောင်းသွားတယ်ထဲတဲ့စဘာတီကောက်ကို55တင်း50 60လောက်တော့ဈေးပါရဲ့သို့ဆိုရာစီဥဒုကသိပ်ဖောက်ပြောင်းသွားတဲ့ခါကျတော့စဘာကြီးကရိတ်သိမ်းမှုကနောက်ကျသွားတယ်။နောက်ကျတဲ့အခါကျတော့စက်တင်နဲ့ရိတ်ပြီးတော့နေဖတ်ပြီးတော့ဆန်ကျိတ်တဲ့အခါကျတော့ဆာရည်သွေးတွေကဘာဖြစ်လဲဆာမဖြစ်ဘဲနဲ့သကွဲတွေဖြစ်တာများတယ်။ဟုတ်ကဲ့ပါ။တေကဟိုထွက်တဲ့စဘာ55တော့50ပေါ့လေ60လောက်ထွက်တယ်လို့ပြောပြမယ်။အဲ့ဒီ50 60ထွက်တဲ့စဘာကအဲ့ဒီထွက်တဲ့ဆန်ပေါ်မှာသွားပြီးတော့ဈေးရတာဖြစ်တဲ့ကြောင့်ဆန်ဈေးတွေမကိုက်တော့ဘူး။ပြီးခဲ့တဲ့လွန်ခဲ့တဲ့5ရက်လောက်ကဆိုရင်လေသမားတူအဘကိုပြောစံကြားဖို့တယ်။ဘာလို့ကတော့ဟိုစောစောစီးစီးရရောင်းလို့ကုန်တတ်တဲ့လူဆိုတော့လေဒီစကားပြောလို့မရတော့ဘူးပေါ့အခုစဘာတေးရအဲ860ဆိုတော့တမီးရကြိတ်လိုက်တယ်ဆာလေး5လုံးပဲရတယ်ကျန်တာအခုစကွဲကြီးပဲဖြစ်တယ်ဆိုတော့စဘာဆိုတော့ကဟိုရင်းပေါ့စဘာ100ကိုပေါ့တော်စကားနဲ့ပြောဖို့ဆိုရင်8သိန်း9သိန်းလို့ဘယ်လိုပဲပြောပြောဟုတ်ကဲ့ဒါပေမဲ့အဲ့ဒီလူကဆာလေး58ရောင်းရတဲ့တန်ဖိုးကစဘာ150ကြိတ်ရင်တွက်ကြီးပေါ့300ခွဲနဲ့ရောင်းအောင်မှဆာ5အီမှာပတ်စံဘယ်လောက်ရမလဲစဘာ150လောက်အခုကြိတ်မှာစာလေး98လောက်ရတယ်ကျန်တာစကွဲကြီးပဲဖြစ်တယ်စကွဲကလည်းဟို12000 13000လောက်ပဲရောင်းရတယ်ဆိုတော့တမီးရဟုတ်ကဲ့ပါလေသမားရတဲ့စဘာနဲ့ရတဲ့ဆံပေါ်မှာအခြေခံပြီးဈေးနှုန်းကြတော့ရပိုင်ခွင့်တွေတော်တော်အားနည်းတာတွေရှိတော့လေသမားကြီးဆင်းရတာပေါ့ဒေါ်လာဈေးမြင့်လို့ဆိုပြီးတော့မြေသိက်ကတန်ဖိုးကမြင့်မြင့်သွားတဲ့ခါကျတော့အော်ဟိုဘယ်လိုပြောမလဲဆိုတော့လေသမားတွေကကုန်ကြစီတီပိုးလာတာပေါ့တမီးရအဲ့တော့နိုင်ငံတော်အစိုးရကနေပြီးတော့အဲ့ဒီလိုလေသမားတွေကုန်ထုတ်တဲ့နေရာမှာပေါ့သူတို့တက်ကြံစည်တဲ့လောက်ကြအောင်ဆိုပြီးတော့နိုင်ငံတော်အစိုးရကလည်းပဲဈေးပြိုင်ဆက်နေဖြစ်စီသို့မဟုတ်နိုင်ငံတော်ငွေတွေကနေပြီးတော့ပေါ့နော်အစားထုတ်ပြီးတော့ကုန်တယ်နဲ့ရှင်ပြီးတော့ညော်နေပြီးတော့များလေသမားတွေကိုချရောင်းပြီးမယ်ဆိုရင်လေသမားတွေအတွက်တော့ဒါအထူးအတားလေးကလက်ကစားကုန်တူရမယ်လို့ဖတ်ထင်တယ်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆိုအဘအကူပေါ့နော်ဒါသတင်းတွေလည်းထွက်နေတယ်ပေါ့ဒါတောင်သူတွေစီကနေပြီးတော့ဝင်ဝင်ကုန်ကောက်မယ်ဆိုတဲ့သတင်းတွေကထွက်နေတယ်လေအဲ့တော့ဒီဟိုဒီပေါ်မှာလည်းပေါ့နော်ဒါညှိနှိုင်းပြီးတော့ဒါလက်ရှိတော့မကောက်သေးဘူးပါဗျာဒါလေယာစိုက်ပျိုးနဲ့ဆက်များဝင်ကြီးဌာနကလည်းပြန်ပြီးတော့ဟိုတို့ကလည်းညှိနှိုင်းအောင်မယ်ပေါ့နော်အဲ့တော့ဆိုဒီလိုမျိုးဒါတကယ်လို့ဝင်ဝင်ကုန်နေကောက်ခဲ့မယ်ဒါဆိုလို့ရှင်ပေါ့နော်အဘတို့အနေနဲ့ရောဟိုထပ်ပြီးတော့ဒီဟာအပေါ်မှာဟိုဘယ်လိုပြောရမလဲဖိအားတွေပေါ့အခက်အခဲတွေအဲ့လိုမျိုးရှိလာနိုင်သေးလားသိရှိသွားတာပေါ့တမီးဟာဘာဖြစ်လို့ဆိုတော့အဲ့ဒီလိုဝင်ငွေပေါ်ပေါ့အခွန်ကြီးမကောက်သေးပဲနဲ့ဒီနေ့ဖြစ်နေတဲ့ဖြစ်စဉ်တော့လေသမားတွေတော်တော်ဒုက္ခရောက်နေသေးတယ်ဆိုရင်အဲ့ဒီအပိုင်ကပါပါလာရင်တော့လေသမားပို့ဒုက္ခရောက်ဖို့လည်းမရှိကြပေါ့ဝင်မိဟာ။ဘာလို့လဲတူတူမှလေလေးက10ဧက15ဧကအကနေ10လောက်ကိုလုတ်ကြတာ우တန်တိုင်းပကိုင်းလေးလုတ်တဲ့ခါကျတော့မိသားစုစားတာနဲ့အမိသားစုတုံးဆွဲတဲ့ဈေးဒီနဲ့အခုနလေပေါ်မှာကုန်ကြတဲ့ဟာဒီနဲ့ရောက်ပိုင်ခွင့်ဒီနဲ့လိုက်ရှည်ကြီးတဲ့ခါကျတော့တေကရောက်ပိုင်ခွင့်ရဲ့ဆန်ဟိုဒီပေါ့ငွေဝင်ငွေရအတော်နဲတယ်သမီးဟာနဲတဲ့ပုံမှာအဲ့ဒီပုံမှာထပ်ကောင်းအောင်မယ်ဆိုရင်တော့အဘတို့လူပြည့်ဖို့မလွယ်တော့ဘူးအဲ့ဒါလို့ရှိရင်အဘတို့ဒီအခက်ခဲကြီးလည်းရှိနေရယ်ခုနကလိုမျိုးဒါ size ရိတ်တွေရောကြီးမားနေတယ်ပေါ့နော်ပြီးတော့တစ်ခါဈေးရောင်းရတဲ့အခါကျတော့လည်းရောင်းရတဲ့ငွေချေးနေရကြတော့တစ်ခါပြန်ပြီးတော့မကာမိပြန်အောင်အဲ့အဲ့လိုမျိုးတွေဖြစ်နေရယ်ဆိုအဘတို့ရဲ့ဒီအခက်ခဲတွေပေါ့နော်တောင်သူတွေပြေလည်ဖို့ပေါ့တောင်သူတွေဒီထက်ပို့ပြီးတော့တိုးတက်ကြီးပွားဖို့ဆိုလို့ရှိရင်ရောဘလို့အခြေအနေမျိုးတွေများရှိလာမယ်ဆိုလို့ရှိရင်အဘတို့အတွက်အဆင်ပြေလာနိုင်မယ်လို့အဘတို့ထင်လဲရှင်အဲ့တော့ဆိုရင်တော့လေသမားတွေကိုနိုင်ငံတော်ကနေပြီးတော့နှစ်ရှည်ဟုတ်ကဲ့နော်ဒီအတုံးစိတ်တွေပေါ့လေသမားကိုထုတ်ပေးလိုက်မယ်အဲ့ဒီနှစ်ရှည်အတုံးစိတ်တွေပုံမှာမှီပြီးလေသမားကနေပြီးတော့အဲ့ဒီဥစ္စာကိုအရင်နှီးပြပြီးတော့အခုတင်းနေတဲ့ကျွေးတွေဆိုတာကဟိုးရခင်ကတင်းတဲ့ကျွေးကလေသမားမှာအဆက်မပြတ်ဘူးပေါ့ဟုတ်ကဲ့အဲ့ဒီလိုနှစ်ရှည်ငွေများများလေးချပေးလိုက်ရင်အဲ့ဒီငွေကိုပေးလောက်တဲ့ကျွေးလောက်တဲ့ငွေကြီးတွေရလာမယ်ဆိုရင်အဲ့ဒီလေသမားကြီးအဲ့ဒီကျွေးတွေကိုချေသွားရင်ဒီဟာပဲကြွေးကြံတော့မယ်ဟုတ်ကဲ့အဲ့ဒီအကြွေးပုံမှာမှီပြီးတော့သူလယ်သမားတွေကနှစ်ရှိနည်းနည်းဆက်သွားမယ်အနေထားမျိုးဖြစ်ရှင်တော့လယ်သမားတွေကတောင်းကိုရမယ်လို့ဘာထင်တယ်ဟုတ်ကဲ့ပါဟုတ်ဟုတ်ဟောကြွေးကြံနေရများခဲ့တာဟုတ်တမီးဩအင်းပေါ့ဒါဆိုရှင်အဘတို့အနေနဲ့လက်ရှိမှာကျတော့ဒီကြွေးတွေနဲ့ပဲဒါလိမ့်ပက်လည်နေတဲ့သဘောရှိတာပေါ့နော်လည်နေတာပေါ့နောက်ချက်ပေါ့တမီးကလယ်သမားဆိုတော့ဒီတိုင်းမှာနေတာပေါ့
ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်လေအဘအနေနဲ့ဟိုဒီလက်ရှိတောင်သူတွေရဲ့အခက်အခဲတွေပေါ့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့အဘအနေနဲ့ဒီအခုကြည့်နေတဲ့သူတွေကိုပေါ့ထပ်ပြီးတော့ဗာများပြောချင်သေးလဲရှင်ရှိရပါတမီးဟာမာလို့ဆိုတော့ပြည့်ချုံစံလေးတစ်ခုသွားအမှတ်မိတယ်ပြောင်းလဲချင်းတံပြီးဆိုတဲ့စကားလေးဟာဘာလို့ວ່າလဲပြောင်းလဲချင်းတာပေါ့ပြောင်းလဲဘာတွေပြောင်းချင်းလဲဆိုစီးပွားရေးတွေပြောင်းလဲချင်းတာပေါ့ဟုတ်ကဲ့ပါအဲ့တော့ခေတ်စနစ်နဲ့အညီပြောင်းလဲချင်းပါလေဆိုရင်တို့တူရဲ့ပြောင်းလဲမှုစီတို့ရဲ့ဖခင်ဖြစ်တဲ့နိုင်ငံတော်အုပ်ချုပ်တဲ့အစိုးရမင်းများကတာဝန်ရှိတာပေါ့ဟုတ်ပါသားသမီးမကောင်းမိဘကောင်းဆိုရလို့ပေါ့သားသမီးရေကောင်းမှုအတွက်အဲ့ဒီမိဘတွေကနေပြီးတော့အပေါ်ကနေပြီးတော့ကြည့်ပြီးတော့ပေါ့ဆောင်ဝယ်ပေးရမယ်ဆိုရင်တော့လက်သမားတည်းလက်ရှိချောက်ပြီးကာတာကွန်ရလာမယ်ပြောင်းလို့ချိန်တံမီဆိုတဲ့ဥစ္စာပေါ်မှာလည်းပဲပြောင်းလို့သွားနိုင်တယ်လို့အဖယုံကြည်တယ်ပေါ့အဲ့တော့သူမမမစားလို့ပါတော့ဘာလို့မှပလက်လံဖို့မလွယ်ဘူးရှင်နဲ့မောက်ခုံပြစ်ကြပြီးတော့နှစ်သေးဖို့လူတို့ဖြစ်နေတယ်သမီးရဲ့အဲ့ဒါကြောင့်မလို့ပြောင်းလဲချိန်ဆိုတာနိုင်ငံတော်အမိပါတွေရနေပြီးတော့သားသမီးတွေဖြစ်တဲ့ပြည်သူလူထုလက်သမားတွေကိုအဲ့ဒီလိုငယ်ဆောင်ကြည့်ပြီးတော့မဆံမအပါတော့ကျိုစနစ်ကလွတ်မလို့ထင်တယ်ဟုတ်ကဲ့ပါပြည်ကျော်စံနဲ့တော့မကြိုက်သေးဘူးတမီးကြီးပြည်ကျော်စံနဲ့ကြိုက်အောင်ဆိုအဲ့ဒီလိုဆောင်ဝမဖြစ်ဘူးဟုတ်ကဲ့ပါအပါအခုလိုမျိုးတမီးတို့မေးရအောင်ပေါ့နော်ပြည်ပြည်ဆုံဆုံနဲ့ဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်အေးအပါလည်းပဲတမီးတို့11တင်းဌာနကိုလည်းများစွာကျေးဇူးတင်ပါတယ်လို့